မေရိကန်နိုင်ငံအတွက်မြန်မာငွေ3,000ကျော်တန်ဖိုးရှိတဲ့အမေရိကန်ဒေါ်လာ10,000လူတန်းခဲ့ပြီးတော့သူ့ကိုဝေဖန်နေကြတဲ့မြန်မာနိုင်ငံသားတွေကိုခြေပြလိုက်တဲ့တရုတ်ဆောင်စမိုင်းမင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်စမိုင်းကတော့မြန်မာပြည်ပွားနိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်ခဲ့ဘူးပေမဲ့အခုလက်ရှိမှာတော့အမေရိကန်နိုင်ငံမှာသာခြေချနေထိုင်ပြီးတော့မြန်မာနိုင်ငံကိုပြန်မလာဖြစ်တာနှစ်အနည်းငယ်ကြာပြီပဲဖြစ်ပါတယ်တရုတ်ဆောင်စမိုင်းကခင်မွန်ပြည်သူနဲ့အတူစီးပွားရေးလုပ်ငန်းတွေလုပ်ကိုင်ခဲ့ပြီးတော့တန်းကျွယ်တည်တရားဖြစ်သွားတဲ့အချိန်မှာတော့နေစင်နဲ့အမြသူနေထိုင်နေတဲ့သူ့ရဲ့ပတ်ဝန်းကျင်နဲ့သူစားတောက်သမျှအရာတွေအားလုံးသူသုံးစွဲသမျှ brand တွေအကုန်လုံးကိုလည်းပြည်သက်တွေကိုမကြခဏကြွားပြလေးရှိသူဖြစ်ပါတယ်။မွေးနေ့မှာခင်မွန်ပြည်သူက surprise တိုက်တာတော့မှသိန်းပေါင်း16,000ကျော်လောက်တန်ဖိုးရှိတဲ့လက်ကင်အိတ်နဲ့မြန်မာနိုင်ငံကပြည်သက်တွေအနေနဲ့အံ့ဩမင်သက်ခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်မလို့မီလီယံချီပြီးတော့ချမ်းသာနေတဲ့တရုတ်ဆောင်စမိုင်းကိုရေဘေးဒုက္ခရောက်နေတဲ့မြစ်ကြီးနားမြို့အတွက်အလှူခံခဲ့ရမှာတရုတ်ဆောင်စမိုင်းကမြန်မာငွေကျပ်55သိန်းကျပ်သာလူရန်ခဲ့တာဖြစ်ပါတယ်။အခုလိုလူရန်ခဲ့တဲ့အတွက်ကြောင့်မလို့တချို့သောပြည်သက်တွေကတော့ဒီလောက်တောင်ချမ်းသာနေရတဲ့ဒါနဲ့သူ့ရဲ့ခြေအိတ်တစ်ဖက်ပိုးတောင်မရှိတဲ့အလှူငွေကိုလှူလဲဆိုပြီးတော့ဝိုင်းဝန်းပြောဆိုခဲ့ကြတာလည်းဖြစ်ပါတယ်။အခုလိုပြောခံခဲ့ရတဲ့အပေါ်မှာတော့တရုတ်ဆောင်စမိုင်းကအတော်လေးကိုစိတ်ဆိုးသွားခဲ့ပြီးတော့ဘေးထိုင်ပူပြောနေတဲ့အတိုင်းပြီးနောက်ဆိုရင်ဘရော့မှမလူတော့ဘူးဆိုပြီးတော့မြန်မာနိုင်ငံကပြည်သက်တွေကိုပြန်လည်ခြေပါခဲ့တာပဲဖြစ်ပါတယ်။သူ့ရဲ့ခြေအိတ်တစ်ဖက်ပိုးတောင်မရှိတဲ့55သိန်းလောက်အလှူငွေကိုပေးပြီးတော့ကိုတိုင်းပြည်ကလူမျိုးတွေကိုစော်ကားပြောဆိုတယ်လို့ဆိုကအလှူငွေလက်ခံရရှိထားတဲ့သူတွေကလည်းအဆိုပါ55သိန်းကိုစမိုင်းထံကိုပြန်လည်လွှဲပေးခဲ့ကြတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့စစ်ဘေးဒုက္ခ၊ရေဘေးဒုက္ခတွေအပြင်ယောဂဘေးကပ်ဆိုးတွေကိုပါကြုံတွေ့နေရတာကြောင့်ဆက်စပ်တိမခံနိုင်တဲ့အခြေအနေတွေဖြစ်နေပြီးတော့ဘဝမေးတတ်တဲ့သူတွေစီကအလှူငွေကိုလက်ခံမဲ့အစားအငတ်ခံမဲ့ဆိုတဲ့ပုံစံမျိုးနဲ့ပြန်လည်တုံ့ပြန်ခဲ့ကြတာလည်းဖြစ်ပါတယ်အဲဒီနောက်မှာတော့တရုတ်ဆောင်စမိုင်းကအမျိုးသမီးများအားအိမ်တွင်းစံဖတ်မှုပပျောက်ရည်နဲ့နှိမ်နှင်းရည်တို့ကိုအထူးကကူညီဆောင်ရွက်ပေးနေတယ်။ White Ribbon USA ထံသို့အလှူငွေဒေါ်လာ10,000ထပ်မံလှူဒန်းခဲ့တာဖြစ်ပြီးတော့မြန်မာငွေအားဖြင့်3,400ကျော်ထပ်မံလှူဒန်းခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်စမိုင်းကတော့သူမသလားတရားရှိသလားလှူဒန်းခဲ့တဲ့အပေါ်မှာဝေဖန်ခဲ့ကြတဲ့မြန်မာနိုင်ငံကိုနောက်ထပ်လှူဒန်းမှုတွေမပြုလုပ်တော့ဘဲမြန်မာငွေ3,400ကျော်တက်မိုးရှိတဲ့ဒေါ်လာငွေ10,000ကိုအမေရိကန်နိုင်ငံမှာလှူဒန်းသွားခဲ့တယ်ဆိုတဲ့အကြောင်းခက်ချေချေနဲ့ပြောပြလာခဲ့တာပဲဖြစ်ပါတယ်။